ကိုင်းတိုင်းဒေသကြီးမုံရွာမြို့မကြီးဥတော်ရကြာမှာအခြေခံပညာအလဲတန်းအဆင့်ကျောင်းသူကျောင်းသားတွေတက္ကသိုလ်တက်ရောက်သူတွေနဲ့လုပ်ငန်းခွင်ဝင်ရောက်မဲ့လူငယ်တွေကိုနှွေရာသီတလာခွဲကွန်ပျူတာအခြေခံတင်နဲ့အခမဲ့တင် जा ပေးနေတာဖြစ်ပါတယ်။အဲ့ဒီတင်နဲ့ကိုကွန်ပျူတာလုပ်ငန်းရှင်များအသင်းကကူညီလှူဆောင်ပေးတာဖြစ်ပြီးမကြီးဥတော်ရကျောင်းကပံ့ပိုးကူညီပေးထားတာဖြစ်ပါတယ်။ဦးဇင်းတို့ကပရဟိတစေတနာထားပြီးကလေးများကိုအသိပညာအတတ်ပညာများတက်ပါစေဆိုတဲ့စေရနာထားပြီးတင်နန်းဖွင့်လှစ်ပေးခဲ့ခြင်းဖြစ်ပါတယ်။ဦးဇင်းတို့ရည်ရွယ်ချက်ကတော့ကွန်ပျူတာပညာရည်ကိုလေ့လာသင်ယူလိုသောစိတ်ရှိပြီးပြည်သူ့ခွင့်မရတဲ့ကလေးများကိုသင်ကြားခွင့်ရရှိအောင်ဒီကွန်ပျူတာအခြေခံတင်နန်းများကိုအခမဲ့ဖြစ်အောင်သခိုင်းတိုင်းဒေသကြီးကွန်ပျူတာလုပ်ငန်းရှင်အသင်း၏အကူအညီနဲ့အခမဲ့ဖွင့်လှစ်ခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီတင်နန်းဖွင့်လှစ်နိုင်မှုအတွက်မြန်မာနိုင်ငံကွန်ပျူတာလုပ်ငန်းရှင်အသင်းကလက်တော့အလုံး20ထောက်ပံ့ပေးထားပြီးတင်နန်းဆရာ9ဦးနဲ့တင်နန်းသားတင်နန်းသူ150ကိုတင်နန်းချိန်9ချိန်ခွဲကတင် जा ပေးပြီးဧပြီလ30ရက်နေ့မှာတင်နန်းပြီးဆုံးမှာဖြစ်ပါတယ်။အခုလက်ရှိမကြီးဟိုတော့အကြောင်းပါပေါ့နော်။ဖွင့်ပြတာဆိုရင်တော့ခုနှစ်နဲ့ပါဆိုရင်3နှစ်ဆက်တိုက်ရှိသွားပြီပေါ့နော်။ပထမနှစ်တုန်းကတင်နန်းသား80ခန့်ဆင်းပေးနိုင်ခဲ့တယ်ပေါ့နော်။ဒုတိယနှစ်ကျကျွန်တော်တို့120ခန့်ဆင်းပေးနိုင်ခဲ့ပါတယ်။အခုဒီတတရနှစ်ရောက်တော့လေကျွန်တော်တို့တင်သန်းသား130ခန်းတော့ဆင်းပေးနိုင်လိမ့်မယ်လို့ဟိုဒါယူဆရတာပေါ့နော်မုံရမျိုးမကြီးဥတော်ရကြမှာကွန်ပျူတာခြေကန်းတင်နေအခမဲ့တင် जा ပေးနေတာ3နှစ်ရှိပြီဖြစ်ပြီးတင်သန်းသား150ကျော်တင် जा ပေးနိုင်ခဲ့တာဖြစ်ပါတယ်ခင်ဗျာ